အားလုံးမင်္ဂလာပါဒီတွင်လည်းဒီ channel မှာမင်းစင်များကိုကျွန်တော်တို့ပေါ့နော်တင်းငါနေတွေဖုန်းရာတွေမတင်းသေးခင်ပေါ့နော်ဒီလာမဲ့တစ်ပတ်မှာဆိုရင်တင်းငါနေမှာပေါ့နော်3D chain ခွင်းနဲ့ရက်ခွင်းနဲ့အိုက်ဆိုင်တွေနဲ့ပေါ့နော်ပြီးတော့မိတ်ဆွေတို့အားလုံးအနေနဲ့ 3D chain ခန်းကိုလည်းတင်းငါနေမှာထိုးလို့ရအောင်လို့ကျွန်တော်အနေနဲ့ဒီကနေ့ဆော့ဆော့လေးပေါ့နော်တော့ဆာရထားလေးကိုတင်းပြလိုက်ပါတယ် chain ကတော့ damage နဲ့ပတ်ထည့်လက်ခံစားရမှာပေါ့နော်အဲ့တော့ကန်ဆန်းရင်ဆန်းနဲ့အလုပ်ကြီးကျင်းလို့ဖြစ်ဖြစ်အဲ့တော့မိတ်ဆွေတို့အကြိုက်နဲ့ထပ်လို့ကြားတယ်ပေါ့နော်စိတ်ပူထားတဲ့ခမန်းနဲ့တိုက်ဆိုင်နေလို့ခုခက်စားကြည့်နေတာလေအဲ့တော့စိုက်အသွားလာဖို့တော့ဆက်ပြပေးမယ်ပေါ့နော်ဒီမှာထိုးတင်ထိုးတင်ခက်စားတင်ခက်စားတင်ကိုကျွန်တော်ပြောတဲ့အတိုင်းပေါ့နော်အဲခက်စားတင်လားမခက်စားတင်စာရယ်ကိုယ်တိုင်ဆုံးဖြတ်ပြီးတော့ခက်စားအတိုင်းပြီးလို့ရပါတယ်အဲ့တော့ကျွန်တော်ချဲကြီးကတကွက်ကဒီမှာတကွက်ကဒီမှာပေါ့နော်စုစုပေါင်းနှစ်ကွက်ဆိုင်လိုင်းကိုပါပါမယ်နှစ်ကွက်ဆိုင်လိုင်းမှာကဒီလိုမျိုးလေးပထမတစ်ပင်မှာပေးထားလဲကြည့်မယ်ပေါ့နော်ဒီလိုဒီလိုမျိုးလေးပေးထားလဲဆိုရင်ဒီမှာရှိရဲ့ခွန်နဲ့ကျွန်တော်ပေါ့နော်သူရဲ့ထွက်လာမယ်။ဘာလဲလဲဆိုရင်ထိတ်စီးတစ်ပင်နဲ့ပေါ့နော်ဒီနှလုံးပေါင်းခြင်းမှာဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းဒီ3ဆိုတာရပါတယ်ခင်ဗျာ။အဲ့တော့ဒုတိယတစ်ပင်မှာလည်းဒီလိုပဲဒီမှာရှိရဲ့နှစ်နဲ့စက်နိုင်တစ်မိနစ်ထွက်လာမယ်။အဲ့ဒါစက်နိုင်တစ်မိနစ်တော့ဖြစ်တယ်ပေါ့နော်။ဒီထွက်လာမယ်ထိတ်စီးတစ်ပင်နဲ့ပေါင်းခြင်းကလည်း3ဆိုတဲ့ပေါင်းခြင်းနဲ့စင်ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီမှာရှိရဲ့4နဲ့ကျွန်တော်ဒီကထွက်လာမယ်ပေါ့နော်။ထိတ်စီးတစ်ပင်နဲ့ပေါင်းခြင်းကလည်းပေါင်းခြင်းဒီ3ဆိုတဲ့ပေါင်းခြင်းနဲ့ဆက်ပြီးတော့ဆိုင်ပိုင်းကနေပြီးတော့စင်နေရမယ်ရနေရမယ်ပေါ့နော်ပြီးတော့ကျွန်တော်ဒီမှာဆိုရင်ခွန်ရှိပိဇာဖြစ်တော့ဒီ3ဆိုတဲ့ပုံစံရအောင်ဖြည်းဖြည်းတိုင်းကကျွန်တော်ဒီမှာဆိုရင်ပထမတစ်ပင်မှာ6ထိပ်ဆိုပြီးတော့ပေးခဲ့တယ်ပေါ့နော်ဒုတိယတစ်ပင်မှာလည်း6ရှိပိဇာဖြစ်လို့3ဆိုတဲ့ပုံစံရအောင်ဖြည်းဖြည်းတစ်ပင်က7ဆိုတဲ့ပေါ့နော်ဖြည်းဖြည်းတစ်လုံးကိုပေးခဲ့တာပါခင်ဗျာအဲ့တော့ကျွန်တော်ရဲ့ဒီတတိယတစ်ပင်မှာဆိုရင်9ရှိပိဇာဖြစ်လို့3ဆိုတဲ့ပုံစံရအောင်ဆိုဖြည်းဖြည်းနေရာက4ဆိုတဲ့ပေါ့နော်ဖြည်းဖြည်းတစ်ပင်လိုင်းကိုစင်ရမယ်ဆိုပြီးတော့ website ကနေမှပေးထားပါတယ်ရထားတယ်နော်ဒါကတော့ new facing လေးရပြီပြီးတော့11 line လေးကိုကြည့်လိုက်အောင်ပေါ့11မှာလည်းကျွန်တော်တို့ဘယ်လိုမျိုးလေးယူထားလဲဆိုလို့ရှိရင်ကျွန်တော်6ပြင်လုံးပေါင်းမယ်ဒီနှလုံးလေးကျွန်တော်တို့ထွက်လာမယ်ဒီ11ရဲ့11လုံးရပေါ့နော်စုစုပေါင်းပေါင်းခြင်း3လုံးပြီးပေါင်းခြင်း9ဝင်ပါတယ်ပေါ့နော်ဒုတိယတစ်ပင်ဆက်ကြည့်မယ်6လေးရဲ့ကျွန်တော်တို့ကဒီနဲ့ထွက်လာမယ်ပေါ့နော်အထက်ရှိရဲ့11တစ်ပင်ပေါ့နော်စုစုပေါင်းပေါင်းခြင်း9လေးဒါစီရကျွန်တော်အလဲတွေပေါင်းခြင်းကလည်းဒါရရတယ်ဆိုပေါင်းခြင်းဆိုရင်9ပဲရနေပေါ့နော်အဲတော့ကျွန်တော်ရဒီတတိယတပင်းလိုင်းကလည်း6 9ရေကျွန်တော်ထွက်လာပြီပေါ့နော်အလဲတွေတစ်လုံးရပေါင်းခြင်းရလည်းစိုက်ပိုင်းကြီးပေါင်းခြင်း9ဆိုရလည်းဖြစ်နေရမယ်ရနေရမယ်ဆိုတော့သွားစားနိုင်ပေါ့နော်အဲတော့ပထမတပင်းမှာဆိုရင်6ပေါင်းလို့ပေါင်းခြင်းက9ရှိတယ်ဒီတော့ပေါင်းခြင်းဆိုရင်9ရအောင်အလဲတိုင်းနေရာကဒီမှာဆိုရင်3ရအလဲတိုင်းဆိုပြီးတော့စဉ်းပြီးခဲ့တယ်ပေါ့နော်ဒုတိယတပင်းကြည့်မယ်ပေါ့နော်ဒုတိယတပင်းမှာဆိုရင်68နှလုံးပေါင်းလိုက်တယ်။ပေါင်းခြင်းဆိုရင်900အောင်အလေးတိုင်းဆိုတဲ့တပင်းကကျွန်တော်တစ်ထိပ်စီတစ်အပိတ်ဆိုပြီးတစ်အလေးတိုင်းဆိုပြီးတော့စိမ့်ခဲ့တယ်ပေါ့နော်စိမ့်ပေးခဲ့ပါတယ်။အဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်းလိုင်းကဆိုရင်69ပေါင်းလိုက်တော့ပေါင်းခြင်းက98ပြီးသားဖြစ်သွားတယ်ပေါ့နော်။ဒါတော့အလေးတိုင်းကပေါင်းခြင်း9ပဲဆက်ပြီးတော့ညနေရမယ်ဆိုရင်အလေးတိုင်းက300ဆိုတယ်ပေါ့နော်။အလေးတိုင်းတစ်လုံးကိုချပေးရမယ်ဆိုတဲ့ website တိုင်းမျိုးဖြစ်ပါတယ်။အဲ့တော့ထိပ်စီပေးပါပြီ။အလေးတိုင်းကိုပြီးသွားပြီဆိုတော့ကျွန်တော်နောက်ဆုံးပိတ်ပေါ့နော်။နောက်ပိတ်တိုင်းကိုကြည့်ရမယ်ပေါ့နော်။နောက်ပိုင်းလိုင်းရဲ့အသွားလာခါကျတော့ကျွန်တော်ဒီမှာရှိရဲ6နဲ့ပေါ့နော်ဒီမှာရှိရဲ6နဲ့ပြည့်ရထွက်လာမယ်အပိတ်တိုင်းရဲ့ဒီနှလုံးပေါင်းခြင်းဒီနောက်ပိတ်လိုင်းဆက်ထားပါတယ်အဲ့တော့ဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းဒီပါဝင်နေဆိုတော့ပေါင်းခြင်းနှုတ်ဝင်ပါတယ်ဒီတဲ့တွင်မှာလည်းဒီမှာရှိရဲ6နဲ့ဒီမှာထွက်လာမယ်အပိတ်တိုင်းနဲ့ဆက်ဆက်ပေါင်းပေါင်းခြင်းကပေါင်းခြင်းဒီပါပဲဝင်နေဆိုရင်နှစ်ဆိုတဲ့ပေါင်းခြင်းနဲ့ဝင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်လိုင်းကလည်းဒီမှာရှိတဲ့3ညနဲ့ထွက်လာမယ်အပိတ်တလုံးညပေါင်းခြင်းကလည်းပေါင်းခြင်းပြီးနှစ်ဆိုတဲ့ပေါင်းခြင်းနဲ့ဇက်ပြီးတော့ဖြစ်လာမယ်ညနေရမယ်ဆိုတဲ့ကစားနိုင်မျိုးပေါ့နော်ဒီတော့ကျွန်တော်ဒီမှာ9ရှိပြီးသားဖြစ်လို့ပေါင်းခြင်းဆိုတဲ့နှစ်ပြောင်းအပိတ်လိုင်းညက3ပြည်တယ်ပေါ့နော်အပိတ်လိုင်းကိုဆင်ခဲ့ပြီးတော့ကျွန်တော်ဒီမှာဆိုရင်6ထိပ်စီ3ညအလေတိုင်း3နောက်ပိတ်နဲ့6တင်ညာ3ဆိုတဲ့ပေါ့နော်တဲမင်းဒီကကောင်းကိုကျွန်တော်ရဲ့3ငုံမှာတပင်ပေးခဲ့ပြီးပါပြီပေါ့နော်တဲ့ဒုတိယတပင်းကြီးမျိုးဆိုရင်6ရှိပြီးသားဖြစ်လို့ပေါင်းခြင်းဆိုတဲ့နှစ်ပြောင်းအပိတ်လိုင်းနေရာက6ပိတ်ဆိုပြီးတော့ဆင်ပေးခဲ့လို့ဒီဒုတိယတပင်းမှာဆင်ရတဲ့တစ်ထိပ်စီတစ်အလေတိုင်း6နောက်ပိတ်နဲ့တစ်တစ်6ဆိုတဲ့တဲ့တော့ကောင်းလို့လေကျွန်တော်တို့အပိတ်ခဲ့တာအောင်ခဲ့တာလေးမျိုးဆိုလို့အရင်ရဖြစ်ပါတော့ခင်ဗျာအဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်းကလည်း3ရှိပြီးသားဖြစ်လို့ပေါင်းခြင်းဆိုတဲ့နှစ်ပြောင်းဆိုရင်အပိတ်လိုင်းနေရာကနှစ်ဆိုတော့ပေါ့နော်အပိတ်လိုင်းကိုဆင်ပေးရမယ်ဆိုတဲ့တစ်ဆက်ရင်းမျိုးဖြစ်ပါတယ်ခင်ဗျာဒီတော့ကျွန်တော်တို့ရဲ့၄ထိပ်စီ၃ညအနေတိုင်းနှစ်နောက်ဖိနေဆိုတော့၄၃ညနှစ်ဆိုရပေါ့နော်ဒါကတော့တဲ့တကွက်ကောင်းတက်ဆိုင်ပဲဖြစ်ပါတယ်ခင်ဗျာအဲ့တော့ဒါကတော့ပြည်စီတဲ့တကွက်ကောင်းလေးပေါ့နော်အဲ့တော့ကြည့်ရှုနေတဲ့မစ်စင်ကခစားခြင်းနဲ့အကြိုက်တူတယ်ဆိုရင်ပထမတကွက်တော့ထွက်လာပြီပေါ့နော်ပထမတကွက်ကလည်းနိုင်ရတော့
အားလုံးရထားမယ်ဆိုရင်၄၃ညနေစရာလေးရထားပါတယ်နော်တရှိနေတဲ့မရှိနေတာအားလုံးလေးမိမိချင်းချင်းတက်တာနဲ့ထပ်တူကြတယ်ဆိုရင်ကျွန်တော်ကလည်းကိုထည့်ပြီးတော့ဖတ်စာလေးရပါတယ်ကျွန်တော်လည်းပောက်ကဖြစ်လာခင်လို့မှာပဲဘာလို့ဟိုကြီးပေါ့ဆန်ဖိုက်ဆန်ပြီးပောက်ခံရခြင်းတော့လုံးဝမရှိပါဘူးခင်ဗျာချင်းတက်တဲ့တိုက်ကိုယူတော့ကစားပါချင်းတက်တာထိတ်လိုက်ရတယ်ချင်းတက်ရထိတ်ကြည့်တိုင်းရတယ်ယူတော့ကစားလည်းရပါတယ်ခင်ဗျာအဲ့တော့ကိုထည့်တဲ့တိုက်ဖြစ်တဲ့ကိုယူတော့ကစားရပါဆိုကျွန်တော်လည်းအကြံပြုပါတယ်ခင်ဗျာအဲ့တော့ကစားရင်စမ်းနေတဲ့လက်ဖတ်စာချင်းတော့ဖြစ်ဖြစ်တင်းတဲ့လူကြောင့်ကစားပါတော့အဲ့တော့နောက်ထပ်အဲ့လိုပဲတတိယတောက်ထပ်တစ်ဖက်ကိုရရှိလာတဲ့ပုံစံမျိုးကိုကျွန်တော်ဆက်ပြီးတော့ခြိလိုက်ရအောင်လို့ဒီဘက်ချင်းလို့ပါလားအဲ့တော့နောက်ထပ်ရထားတဲ့ပုံစံတစ်ဖက်ကိုမပြောင်းခင်မိတ်ဆွေတို့ကိုနောက်တစ်ခုရှားချက်ပြောချင်တာလေးတစ်ခုရှိပါမယ်ဒီတော့မိတ်ဆွေများအနေနဲ့ပေါ့နော်ဒီအနေမှာတတိယခဏကျွန်တော်တက်ဆက်ရရှိရတဲ့ခဏမျိုးတော့အခြားကမိတ်ဆွေတို့တန်းနေရောက်တဲ့ဒီဒီကနေလည်းဒီလိုပေါ့နော်တို့ကျင်းနေဆက်တဲ့ရင်းနဲ့ဆိုရင်တော့ဘိုင်းမဖုန်းနံပါတ်ကတော့3998669690ဆိုတဲ့ဘိုင်းမဖုန်းနံပါတ်ဖြစ်ပါတယ်ခင်ဗျာအဲ့တော့တို့ဒီကနေတို့ကျင်းတာမဟုတ်ဘူးတတိယကနေတို့ကျင်းတာလို့ပြောဆက်ပြနိုင်ပါတယ်ဘိုးတော်တရားတတိယဒီလိုဖြစ်တဲ့အကြောင်းမသိတာကိုပြောပြလိုက်ပါတော့နော်အဲ့တော့မင်းကြီးများနေတတိယတို့ကျင်းနေဒါမှမဟုတ်တတိယကိုလည်းကော်မရှင်ကနေအရင်ပြန်ပြီးတော့တင်ချင်နေဆိုရင်တော့ကျွန်တော်ဘိုင်းမတော့3998669690ဖြစ်ပါတယ်ခင်ဗျာဒီဘိုင်းမနံပါတ်ကိုလည်းပဲအားလုံးတော်တော်များများပေါ့နော်ဒီနေ့ပြတာဖိလောက်ပြီးလို့လည်းကျွန်တော်အရင်နဲ့ထင်ပါတယ်ခင်ဗျာကိုရင်လုံးလုံးဆက်လို့ရနေမှာပဲယခုအချိန်ကာလအထိပေါ့မပြောင်းလဲတဲ့ဘာသာနဲ့အတုံးကြီးတာတာလေးနဲ့ဖြစ်တဲ့လို့အရောစားပိုင်းလေးခြေပိုင်းနဲ့လက်သက်ပြီးတယ်ဒီလိုပြီးတော့မှလည်းလုံးလုံးစားခဲ့တာမျိုးရှိခဲ့ပြီးတဲ့ကြောင့်ယခုအချိန်ယခုကာလအထိပေါ့နော်ဒီကုန်းလည်းပဲနဲ့ပဲရည်တည်နေတာလောက်ကန်ကြီးတာဖြစ်တဲ့လို့အရောစားပိုင်းလေးခြေပိုင်းတော့လည်းရင်းရှိတောက်ဆောင်မှန်မှန်ကတည်းကပြုလုပ်ပြီးတာဖြစ်တဲ့အတွက်ကြောင့်ပြည်ရင်းနဲ့ပြီးစရာနံပါတ်1ရှိတယ်နော်ယခုအချိန်ကာလဒီရဲ့ဒီလောက်ကနေစာလေးကိုလည်းတွေ့ရှိနေတဲ့မိစေများနေတယ်ကိုယ်တိုင်တော့ဆုံးဖြတ်ဝေခံနိုင်ရတဲ့အားလို့လည်းကျွန်တော်လည်းအေးပါလင်းကြည့်ပါရစေ။အဲ့တော့မှန်ကန်တော့မှန်ကန်တာပြည့်ချင်တဲ့ဆိုရင်ဆက်ပြနိုင်ပါလေ။အဲ့တော့ရှင်ဖို့ရင်းလုံးကစာတော်နဲ့ယခုအချိန်ကာလဒီတဲ့ဒီလောက်ကနေစာမိစေများလို့ရှိတယ်လို့ကိုပြီးသွားတဲ့ဘက်ကမှစာတင်ပြီးတော့အားလည်းထိုးတဲ့မိစေများလည်းရှိရတယ်ပေါ့နော်။ဒါတော့ရှင်ရှင်နေတဲ့မိစေများလည်းကနေလည်းဒီဗီဒီယိုလေးကိုကြည့်ရှုပြီးတော့ပေါ့နော်။အတူတူမိစေများဆက်ပြခြင်းနဲ့ခဏထိုးခြင်းနဲ့ဆိုရင်လည်းတရားခံရုံဒီဝါထားပြီးတော့စိတ်ချလင်းကြီးစွာဖြင့်ကနေ့ကလည်းကိုအပ်နေပါတယ်ခင်ဗျာ။အရောသာပိုင်းကိုကြိုးပိုင်းထုတ်ပြီးလည်းဒီဘက်ကနေမှတောင်းရင်းနဲ့တောင်းရင်းခံယူအပြေဝါထားပြီးတော့ပြေတာဖြစ်တဲ့အတွက်ကြောင့်ရှင်ရှင်ကမိစေများအားလုံးကိုအတူတူဆက်ပြခြင်းနဲ့မိစေများရှိနေစဉ်လို့ရုပ်ကြီးစိတ်ချစွာဖြင့်ဆက်ပြနိုင်ပါလေ။အဲ့တော့တတိယကနေ့ထိုးမြဆိုရင်တော့တနင်္လာနေ့ရက်တနားရီ55မိနစ်ပေါ့နော်။နေ့လယ်ပိုင်းမှာအိမ်မှာဖြစ်ပါတယ်ခင်ဗျာ။ဆိုတော့တနအီနေ့တိုင်းတနအီ55မိနစ်နဲ့တိုင်းရင်ကျွန်တော်ဒီမှာလည်းခိုင်းနေခဲ့နိုင်ပါလေဒီလိုစီတနအီရောအစာကမလာလို့ဆိုရင်ငါးညအစာနဲ့အပြေဝရရှိပါမယ်ခင်ဗျာကိုယ်လည်းမဖြစ်ဘူးလျှော်လည်းမဖြစ်ဘူးပေါ့နော်အဲရောအစာလည်းတန်းတူမှန်မှန်နဲ့တန်းရှိစေရပါမယ်ဒါကပတ်လည်းရတော့ဆယ်စားမပြုလုပ်ပေးပါခင်ဗျာဒီတော့ကြီးကြီးနေတဲ့မိစင်များအားလုံးကိုကျွန်တော်ဒီမှာကနေတော့မယ်ဆိုရင်တို့ဒီမှာထိုးထိုးပြည့်ပြီးပတ်စုံတော့အရင်ကော်မရှင်လေးကိုပြန်ပြီးတော့ပေးပါတယ်ဒီလိုမျိုးကကျတော့ကော်မရှင်ရရှိတဲ့ဟန်ကားလေးကပေါ်လာပေါ်လေပေါ့နော်ဒါတော့ခွဲထောင်ချက်ဖို့ပြတာနဲ့မိစေတို့ကော်မရှင်လေးစားပြီးတော့ပြန်တော့ပြပါမယ်ခင်ဗျာအဲ့တော့ခွဲထောင်ချက်ဖို့ပို့ချင်ရှိတာနဲ့မိစေတို့စားပြီးတော့ကော်မရှင်လေးရပါမယ်အဲ့တော့900ပိုင်းလောက်စားရမယ်600ပိုင်းလောက်ခွန်10 9 10 11 12 13 14 15စားတဲ့ပေါ့နော်တို့တွေကလည်းဆုံးမယ်ဆိုရင်တို့တွေထက်တော့မှပို့ပြီးတော့ကော်မရှင်လေးကိုရရှိနိုင်တဲ့အခွင့်အရေးကိုပို့ပြီးတော့ညားပါမယ်ပြီးတော့ပတ်သက်ခြင်းနဲ့ဆိုရင်မိစေတို့ကအယောစားပိုင်းကိုစိတ်ချရည်ပြီးဆိုအလုပ်လုပ်ပိုင်းလေးရမယ်ဒီလိုရှိရင်တတိယဘိုင်းမှာလည်းဘာလဲဆိုရင်အယောအစားကော်မရှင်တင်းနေတူပဲပြည့်ရဲထိုးရတဲ့ဘက်ကကော်မရှင်နဲ့နောက်ထပ်တစ်ခုအခွင့်အရေးတွေနဲ့ဆက်နွှဲပြီးတော့ရရှိအောင်မှာဖြစ်ပါတယ်ခင်ဗျာအဲ့တော့ချက်တဲ့ခြင်းနဲ့မိရှိညာကျွန်တော်ဒီမှာပေးထားတယ်ဘာသာဖုန်းနံပါတ်ကလေးကိုတော့မမားပြီးပဲဆက်ပြပေးပါဆိုလိုရောမှာဖုန်းနံပါတ်တွေဆက်ပြမိတာပဲဖြစ်ဖြစ်တင်းတူရောမှာဒီပေါ့နော်တင်းတူရောမှာနေနေပေါ့နော်မမားရင်းစီတယ်ဆက်ပြနေအောင်ပေါ့နော်မဆက်ပြအောင်စီလီရောမှာနေမမားရင်းပြီးတော့မဆက်ပြမိအောင်လို့ကျွန်တော်ဘာသာဖုန်းနံပါတ်ကိုအတန်းနဲ့ရောစာသားနဲ့မှာဒီခြေလေးရေးပြပေးတာဖြစ်ပြီးတော့ Twitter News ရဲ့ Viber ဖုန်းနံပါတ်ကိုရေးပြပေးတာဖြစ်တဲ့အကြောင်း Viber ဖုန်းနံပါတ်ရဲ့နံပါတ်ကို Twitter News ဆာရှိပါတယ်ခင်ဗျာအဲ့တော့ဖုန်းဆက်ပြီးတဲ့ပေါ်တော့ဖုန်းဆက်ပြီးလည်းပဲ Block ဘောက်ကြမ်းလေးမရှိဘူး Number ကိုပြန်ပောက်ဘောက်ကြမ်းလည်းလုံးဝမရှိပါဘူးခင်ဗျာအဲ့တော့မသေးသေးကြည့်နေတာစောစောကြည့်နေတာဒီလည်းရှိတယ်ဆိုရင်လည်း Viber မှာအငြင်းတဲ့ဖုန်းရဲ့အတိုင်းမှာအငြင်းတဲ့အချိန်ပြည့်အတိအရှင်းလာရင်မနက်ပိုင်းရှင်းလာရင်စာ7:15လောက်ကနေစပြီးတော့အငြင်းတဲ့ online ရှိပါတယ်အဲ့တော့ဘိုင်ဘာမှာလည်းအချိန်မီမီလီယံပုံစံလို့ပြပါတယ်ခင်ဗျာဆက်တဲ့ခြင်းလို့ပေါ့နော်စပြီးမှလက်တွဲခြင်းနဲ့မရှိနေရှိနေဆိုတော့ဒီလိုမျိုးအတိတ်ကိစ္စနဲ့လူလဲခြင်းလို့ဆိုရင်ဘိုင်ဘာမှာအချိန်မီပေါ့နော်ဖုန်းရတိုင်းအချိန်မီဆက်တဲ့မီလီယံနိုင်ပါခင်ဗျာဒါတော့နောက်ထပ်တစ်ပတ်ကလေးကိုကြည့်လိုက်ရအောင်ရှားချက်ပြောတာလေးအချိန်ကြာပါလေဆိုရင်တော့အားလုံးနဲ့နားလည်ပြည့်စုံခြင်းပါခင်ဗျာဒါတော့နောက်ထပ် deadline တစ်ပတ်ကဘယ်လိုမျိုးလုပ်ရမလဲဆိုရင်3-9ပေါ့နော်ဒီ3-9ရဲ့ကြော်ထွက်လာမယ်
ထိတ်ဆီးတဲ့ပင်လမ်းရဲ့ပေါ့နော်ဒီတုံးလုံးပေါင်းရင်းပြီးဘာလိုင်းရဲ့ဆိုရင်ထိတ်ဆီးလိုင်းပေါ့နော်ပေါင်းလိုက်တော့ဘာရလဲဆိုရင်ပေါင်းရင်းပြီးရှစ်ဝင်ပေါ့နော်ဒုတိယတစ်ပင်မှာဆိုရင်လည်းပေါင်းလိုက်တော့6တက်ကဲကျွန်တော်တို့ဒီဖက်လာမယ်ထိတ်ဆီးတဲ့ပင်ရဲ့ပေါ့နော်ပေါင်းလိုက်တော့ပေါင်းရင်းပြီးဘာပဲဝင်လဲဆိုရင်ရှစ်ဆိုတဲ့ပေါင်းချင်းနဲ့ဝင်ပါခင်ဗျာအဲ့တော့ကျွန်တော်ရဲ့ဒီတတိယတစ်ပင်လမ်းကလည်းပဲ303ရဲ့ဖက်လာမယ်ထိတ်ဆီးတဲ့ပင်ရဲ့ပေါင်းရင်းပါလေပေါင်းရင်းပြီးရှစ်ဆိုတဲ့ပေါင်းချင်းနဲ့ဝင်ရမယ်ကြားနေရမယ်ဆိုတော့တက်ဆိုင်နိုင်တယ်နော်အဲ့တော့ဒီတော့ပထမတစ်ပင်ပေးခဲ့တဲ့ပုံစံမျိုးကိုတော့ရှိပြီးသားပြီးတော့ပေါင်းခြင်းက200ထားတယ်ပေါ့နော်ဒီတော့ပေါင်းခြင်းဆိုရဲရှိပြောင်းထိစီတိုင်းများကကျွန်တော်ဒီမှာဆိုရင်6ထိစီဆိုပြီးတော့ပေးသွားတယ်ပေါ့နော်ဒီကတည်းကမှလည်းဒီလိုပဲ6တင်းနှလုံးပေါင်းတော့ခွန်ရှိပြီးသားပြီးတော့ပေါင်းခြင်းဆိုရဲရှိပြောင်းဆိုရင်ထိစီတိုင်းက10ဆိုတယ်ပေါ့နော်ထိစီတစ်လုံးပေါင်းကိုချပေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီတတိယတစ်ပင်လိုင်းကလည်း303ပေါင်းခြင်းက3ရှိပြီးသားဒီပေါင်းရင်းဒီရှိပြောင်းဆိုရင်ထိုက်စီတိုင်းညာကငါဆိုတော့ပေါ့နော်ထိုက်စီတလုံးပေါင်းကိုရှင်းပြရမယ်ဆိုပြီးတော့ရရှိထားတဲ့ထိုက်စီတိုင်းတွေဖြစ်ပါတယ်ခင်ဗျာအဲ့တော့ထိုက်စီတိုင်းပြီးတော့ဒီဆိုတော့တော့အလယ်တိုင်းကြီးအလယ်တိုင်းကြီးကိုကြည့်တတ်ရအောင်ပါနော်အလယ်တိုင်းကကျတော့ဘယ်လိုမျိုးလေးပေးရမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာရှိရယ်63ပေါ့ဒီက63ရယ်ဒီရထွက်လာမယ်ပေါ့နော်လေပင်ရဲ့တလုံးကိုပုံလုံးပေါင်းခြင်းပြီးပေါင်းခြင်းနှုတ်ပေါ့နော်ဒီရတဲ့ဘက်မှာလည်းဒီလိုပဲ61ပဲဖလာမယ်အလေကင်းတလုံးရယ်ပေါင်းရင်ဒီပေါင်းချင်းဘာလို့ဝင်လဲဆိုရင်မြေဆွေရပါမယ်ညာနော်အဲ့တော့ကျွန်တော်ရဒီတတိယတပင်းကလည်း96ပဲဖလာမယ်အလေတိုင်းတပင်းရယ်ပေါင်းရင်ဒီပေါင်းချင်းကမြေဆွေရပေါင်းချင်းကိုဆက်ပြီးတော့ရရှိနေရမယ်ဆိုတဲ့အတွက်ဆိုင်ရမယ်နော်ပြီးတော့ပထမတပင်းမှာဆိုရင်63ပေါင်းလိုက်တော့ပေါင်းချင်းကမြေရှိပြီးသားပြီးတော့ပေါင်းချင်းမြေဆက်ပြောင်းဆိုရင်အလေတိုင်းကဘာပဲဆင်းရမယ်ဆိုရင်3ညတလုံးမှာအလေတိုင်းညာကဆင်းရမှာဖြစ်တဲ့ကြောင့်3ညအလေအဆင်းပေးခဲ့တယ်ပေါ့နော်3ညအလေအဆင်းပေးသွားခဲ့တယ်ဒုတိယတပင်ဒုတိယတပင်မှာလည်း66ပေါင်းလို့ပေါင်းခြင်းကတက်ရှိပြီးသားပြီးတော့ပေါင်းခြင်းဆိုရဲ200အောင်လို့အလေတိုင်း200ကတက်ဆိုရဲအလေတိုင်းတစ်လုံးကိုဆင်ပေးခဲ့သွားတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီတတိယတပင်မှာဆင်းမယ်ဆိုရင်65ပေါင်းတော့ပေါင်းခြင်းကတက်ဆိုရရထားတယ်ပေါ့နော်ပြီးတော့ပေါင်းခြင်းဆိုရဲ200အောင်ဆိုရင်အလေတိုင်း200ကတက်ဆိုရဲပေါ့နော်အလေတိုင်းတစ်လုံးကိုချပေးရမယ်ဆင်းရမယ်ဆိုရဲတော့ဆိုင်လမ်းကိုပြီးထားပါတယ်ခင်ဗျာဒါကတော့အလေတိုင်းတွေပေါ့နော်အဲ့တော့အလေတိုင်းတွေပြီးသွားပြီထိစီတိုင်းတွေပြီးသွားပြီဆိုတော့ကျွန်တော်နောက်ပိတ်တိုင်းတွေကိုကြည့်ကြအောင်ပေါ့နော်နောက်မိုင်းလိုင်းရဝင်ပုံဟိုဘာလို့ပေးပုံဝင်လေးကတော့ဒီမှာရှိရဲ6နဲ့ဥရထွက်လာမယ်အပိတ်တလုံးနဲ့ဒီနှလုံးပေါင်းခြင်းပေါ့ဒီနှလုံးပေါင်းလိုက်တော့ပေါင်းခြင်းပြီးညှို့ပါတယ်ဒုတိယတစ်ပုံမှာလည်းဒီလိုပဲဒီမှာရှိရဲ6နဲ့ဥရထွက်လာမယ်အပိတ်တလုံးနဲ့ပေါင်းတော့ပေါင်းခြင်းပြီးညှို့ဆရာလေးရတယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ဒီတတိယတစ်ပုံကလည်းဒီမှာရှိရဲ6နဲ့ထွက်လာမယ်ပေါ့နော်အပိတ်တလုံးနဲ့ပေါင်းခြင်းကလည်းပေါင်းခြင်းပြီးညှို့ဆရာလေးဆက်ပြီးတော့ရှိနေရမယ်ညာနေရတယ်ပေါ့နော်ဒီတော့ပထမတစ်ပုံမှာဆိုရင်ပေါင်းခြင်း200အောင်လို့ကိုးရည်ပြီးသားပြီလို့အပိတ်တိုင်းက3အပိတ်ဆိုပြီးတော့ဆင်းပေးခဲ့တယ်เนาะပြီးတော့ပထမတစ်ပုံမှာပဲ6ထိပ်စီ3ညလဲတိုင်း3နောက်ပိတ်နဲ့6တောင်းညတော့ဆိုတဲ့တော့ကောင်းဒီလိုမျိုးညံသွားတာပေါ့เนาะဒီနေ့ဒီပုံမှာလည်း6ရှိပြီးသားပြီလို့ပေါင်းခြင်းဆိုရဲ200အောင်အပိတ်တိုင်းညက6အပိတ်ဆိုပြီးတော့ဆင်းပေးခဲ့တယ်ပေါ့เนาะပြီးတော့တစ်ထိပ်စီတစ်လဲတိုင်း6နောက်ပိတ်နဲ့ဒီ6ဆိုတဲ့မှာပေါ့เนาะအဲတစ်ခါလေးဝင်ခဲ့တဲ့ website ပုံစံမှာခင်ဗျာအဲ့တော့ကျွန်တော်ရည်ဒီနောက်ဆုံးတပင်ကလည်း6ရှိပြီးသားပြီလို့ပေါင်းခြင်းဆိုရဲ200အောင်ဆိုရင်အပိတ်လိုင်းညာက6ဆိုရဲပေါ့နော်အပိတ်လိုင်းတစ်လုံးကိုဆင်းပေးရမယ်ဆိုရဲ website ကိုရရှိထားတယ်ဒီတော့ဒီတော့ကျွန်တော်ရည်တကောကောင်းကတော့ဒီနောက်ထပ်တပင်ကတော့တော့ငါးထိပ်စီ1အလေတိုင်း6နောက်ပိတ်နဲ့ပေါ့နော်ငါး1 6ဆိုရဲဒေနင်းပေါ့နော်နောက်ထပ်ဒုတိယတပင်ဒုတိယတနည်း website ကနေပြီးတော့ဝင်ထားပါတယ်ရထားတဲ့ website ဘင်းရဲ့ရထားတဲ့ခဏမျိုးဖြစ်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာအဲ့တော့ကြည့်ရှုနေတဲ့မိတ်ဆွေများကျွန်တော်ရဲ့ website ကိုကြည့်ရှုပြီးတော့ကစားမယ်ဆိုရင်ဒီနှစ်ကွက်ပဲဒီတုံးနည်းနဲ့ငါတခြားဆိုတော့ဒီနှစ်ကွက်ပဲရှိပါမယ်။အဲ့တော့ပြန်နေတဲ့လူပဲဖြစ်ဖြစ်ကစားနေတဲ့ကစားခြင်းတွေဖြစ်ကစားမယ်ဆိုရင်တော့မိတ်ဆွေတို့အနေနဲ့ပထမတစ်ချက်အနေနဲ့ငွေကြေးကုန်ကြတက်တာမှုရှိစေမယ်။ပေါချင်းကိုပေါချင်းရလေတဲ့ကျွန်တော်တို့အပိတ်မပေါက်ဖြစ်လာရင်တော့မှာပဲပေါ့နော်။ထိုးချင်းပေါချင်းထိုးချင်းငွေပြီးအနည်းငယ်ပဲကုန်ကြမှာပေါ့နော်။အဲ့တော့ကျွန်တော်အနေနဲ့ကုန်ကြငွေလေးပေါ်နောက်ချုပ်ပေးတဲ့အပြင်ဒါကလေးပေါ့နော်ကံကောင်းထားမှလို့ကံကောင်းစွာဖြင့်ပေါ့နော်ကျွန်တော်ရဲ့ကဏ္ဍလေးကိုထည့်မယ်ဆိုရင်မိတ်ဆွေတို့အနေနဲ့ငါးရက်လို့ပေါ့နော်ငါလည်းမိတ်ဆွေတို့အနေနဲ့ပေါ့နော်အမြင်ကလေးတွေကိုမြှင့်ထည့်မှုမျိုးရရှိမယ်ပေါ့နော်အလိုမျိုးတွေအနေနဲ့တင်ပေးတာပေါ့ညာအဲတော့ကြည့်ရှုနေတဲ့မိတ်ဆွေများအားလုံးလည်းဒီကျွန်တော်တက်ဆိုင်ရရှိတဲ့ကဏ္ဍလေးကိုထိုးခြင်းလို့ပေါ့ဖြစ်ပြီးအခြားသောမိတ်ဆွေတို့ဆိုင်နေတဲ့ကလေးတွေကလည်းမြေပြီးကဏ္ဍကိုမစိုးထိုးခြင်းလို့ပြီးအဆက်ဆက်ကျင်းနေစင်းပေါ့နော်အင်းအမေရေတနင်္ဂနွေ9မိနစ်အချိန်ကမှပြင်ချိန်လေးဖြစ်ပါတယ်ဒီတော့မနက်ခင်းမှလည်းမနက်ခင်းမှလည်းဒီလိုကနေဖတ်ပြီးတဲ့အချိန်မှအချိန်ကြီးအေးစေးလာရောက်ကနေရထိုးလို့ရပါတယ်ခင်ဗျာအဲ့တော့ပြင်ချိန်လေးမတိုင်းဘူးလာရောက်ဆက်တူပြီးပါတယ်မှန်ကန်မှုလုံးကျိုးဆက်ချမှုအတွက်ကတော့ကျွန်တော်ဘက်ကတောင်းရင်အပြေပါရေးပြီးတော့လောက်ကောင်ဆောင်းရပေးတာဖြစ်ပြီးတော့ရှားခံရလုံးဝမရှိဘူးကျွန်တော်ကိုယ်နဲ့ကျွန်တော်အချိန်မှပဲလာထိုးကျွန်တော်နဲ့ပေါ့နော်
ဒါကတော့ဝါမရှိတဲ့တဲ့ဒါရိုက်အလုပ်လုပ်ကောင်းမှာဖြစ်ပြီးတော့ဒါရိုက်တဲ့နေသေးခင်ရမှာဖြစ်ပြီးတော့အယောအစားဆုံးတွေလေခဏခပ်ပြီးတာနေပေါ့နော်ဒါရိုက်အယောအစားနေတဲ့ရုပ်ပေးပေးနေပြန်ပြီးတော့ဖြစ်ပြီးတာဖြစ်တယ်အဲကြောင့်မို့လို့ကြီးရှင်နေတာမရှိနေအားလုံးလေအယောအစားပိုင်းမှာရောဝေးပေးပိုင်းမှာရောစိတ်ကြိုက်ဆန်းဆန်းလေးလာနေလို့ကျွန်တော်ချန်နယ်မှာလည်းဝင်ရောက်ပြီးလာပြီးတော
ဒါကြောင့်ဆွေးနွေးလို့ရပါတယ်၊လေ့လာလို့ရပါတယ်နော်။ဒီတော့အစားနဲ့အပြည့်အဝရရှိပါမယ်။ဒါအပြင်ကော်မရှင်လည်းရရှိပါမယ်ပေါ့နော်။နောက်ကျေးဇူးတင်တဲ့မင်းရှင်များအားလုံးနဲ့ကုတင်ရှင်များရှင်များထိုးကြတဲ့မင်းရှင်များအားလုံးကတော့တနည်းဒီတနည်းလေးကိုစိုးတိုးနေတဲ့ဘောမှာတင်ခါးလေးတွေရှိပါတယ်ခင်ဗျာ။ဒီတော့ဒီစနေနေ့တနည်းနေ့နေ့ပေါ့နော်။နေ့ရက်အချိန်ပြည့်ရနေရမှာလို့စိုးတင်ပြီးပြီးတော့အနေနဲ့ထိုးထားခြင်းနဲ့တင်ထားခြင်းနဲ့ဆိုရင်ရရှိပါပါတယ်ခင်ဗျာ။အဲ့တော့မင်းရှင်များအားလုံးပဲဒီလိုစိတ်ချစွာကနန်းထိုးလို့ရပါလားဆိုတာမျိုးကိုကျွန်တော်ကလည်းအပြေအဝါတောင်းခံမှုတောင်းလို့အပြေအဝါမျိုးကိုပဲဒီရည်ကြီးပြောရပါတယ်ခင်ဗျာဒီလိုကျွန်တော်လည်းမင်းရှင်များအားလုံးလည်းဒီရည်ကြီးပြောပြီးစိတ်ချစွာပြန်ဆက်တယ်ခင်ဗျာဒီကတော့ပို့ပါလို့ကိုကျွန်တော်များတော့လုံးဝအမှန်ခံပါခင်ဗျာအဲ့တော့ရည်ရည်ကြီးတာဆက်ကြလိုက်ပါလို့ပြောချင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့နှင်းနှင်းကြံကြံလုပ်ကောင်းလုပ်ဆောင်လာတာဖြစ်တဲ့အတွက်ကြောင့်ဒီကြီးရှိနေတဲ့မင်းရှင်များလည်းကလည်းလုံးဝဒီနေ့ဒီညနေဒီမဟုတ်တဲ့ပုံမှန်မှန်ကန်ကန်လေးတွေပြောလိုက်ပါကြည့်လို့ကျွန်တော်ထုတ်ခြင်းနဲ့မျိုးစုံများအားလုံးဒီပုံပေါ်မှာဆိုကျွန်တော်ပတ်ကလေးနဲ့ဖက်လိုက်လေးနဲ့ဖိတ်ခေါ်ပါရခင်ဗျာအဲ့တော့ပြည့်စုံနေတဲ့ဒုတိယချိန်တွေအားလုံးရဲ့တတိယကျောင်းလေးမှာတန်ခေါင်းလေးတွေရရှိပြီးတော့ပောက်ကလေးလေးဖြည့်ကြပါစေပောက်ကလေးလေးထိမိအောင်လည်းကစားနိုင်ကြပါစေခင်ဗျာကျွန်တော် channel ကိုလည်း like and subscribe လုပ်ထားရသေးပြီးဆိုရင်အခုပဲကျွန်တော် channel ကို like and subscribe နဲ့မနက်ကကောင်းပေးအခန်းလေးကိုနှိပ်ထားပေးဖို့ပြောချင်ပါတယ်ခင်ဗျာဒီဗီဒီယိုလေးရဲ့ site ကိုတနင်္လာတနင်္လာနေ့တော့ဝင်ရောက်ဆွေးနွေးကြကြပါဆိုရင်ဒီဗီဒီယိုရဲ့ comment အောက်မှာဒီလိုနဲ့ swap အင်းနဲ့ဆွေးနွေးကြလို့တူရပါတယ်ဒီလိုကြောင့်ချင်းဒီကနေ့ comment လေးတွေကိုကျွန်တော်အနေနဲ့ဒီလိုတစ်ဆက်ပြရှုပြီးတော့ပေါ့နော်မင်းရညာလေးတွေပေါ့နော်တုံးတက်ထားတာလေးတွေကိုလည်းဒီလိုတစ်ဆက် reply ပြန်ပြီးမှဖြစ်တဲ့အတွက်ကြောင့်မို့လို့မင်းစင်များအနေနဲ့လည်း comment လေးမှာလည်းဝင်ရောက်ဆွေးနွေးကြလို့ရပါတယ်ခင်ဗျာဒီရှိရတဲ့မင်းစင်များအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်အချိန်ပြည့်ရှုကြတဲ့အတွက်ရောကျွန်တော်ကလည်းတော့ဆိုင်ကြီးကိုစိတ်ရတဲ့ကကျွန်တော်ပြောတာလေးကိုစိတ်ရမှာနားထောင်ပေးကြရတော့တကယ်ကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့ပြည်သူကနေလေးနဲ့အားလုံးကိုကျေးဇူးတင်ပါတယ်ရရှိကြပါသေးတယ်ကျွန်တော်ကတော့ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်